ပါကလေးတို့ရေတန်ဖိုးရှိအောင်နေကြမယ်အပိုင်းနှစ်ကနေပြီးတော့ကြိုးစားပါရနော်တန်ဖိုးရှိအောင်နေကြမယ်အပိုင်းတစ်မှာတော့တန်ဖိုးရှိဖို့အတွက်ဘလို့အပြုအမူတွေကလုတ်တင်နေဘလို့အပြုအမူတွေကမလုတ်တင်ဘူးဆိုတာကိုပြောခဲ့ပြီးပြီနော်အခုအပိုင်းနှစ်မှာတော့တန်ဖိုးရှိရဲ့လူတစ်ယောက်ရဲ့အပြုအမူတွေဟာတခြားသူတွေကိုမထိခိုက်ဖို့လည်းလိုအပ်တယ်ဆိုတဲ့အကြောင်းလေးကိုပြောပြမယ်နော်အဲ့တော့သူတစ်ပါးကိုထိခိုက်စေတဲ့အပြုမူတွေကဘာကြောင့်ဖြစ်ရလဲလို့ထင်ကြလဲသားတို့သမီးတို့ဒီပုံလေးမှာလည်းကြည့်ကြည့်ရအောင်သူတို့တွေဘာတွေဖြစ်နေတယ်လို့ကလေးတို့ထင်ကြလဲနော်ဒီမှာကလေးလေးလေးယောက်ကပုံပြတယ်အဲ့ဒါတွေကသူတို့ဘာတွေဖြစ်နေတာလဲဆိုတာကိုသားတို့သမီးတို့မဖြေခင်မှာဗီဒီယိုလေးတစ်ခုအရင်ပြမယ်နော်ဒီရုပ်ရှင်လေးကတော့သားတို့သမီးတိကျပြီးသားဖြစ်မယ်เนาะ inside out ဆိုတဲ့ဟာတွေကကလေးမလေးရဲ့ဥနှောက်ထဲမှာရှိတဲ့အရာလေးတွေကသူ့တငယ်ချင်းလေးတွေကသူ့ရဲ့ emotion တွေကိုထိမ့်ပေးတယ်ဆိုတဲ့အကြောင်းလေးပေါ့เนาะကြိုက်ကြရဲ့လားရုပ်ရှင်လေးကိုကြည့်ပြီးသွားပြီဆိုတဲ့အခါကျတော့ emotion လို့ခေါ်တဲ့စိတ်ခံစားမှုတွေကိုသမီးတို့သားတို့သိသွားပြီเนาะအဲ့တော့အခုနမေးထားတဲ့ပုံကလေးမှာပေါ့နော်ဒီရှေ့ဆုံးကကောင်းလေးကဘာဖြစ်နေမဲ့ထင်လဲသူကဒေါသကြီးလွားကြီးတယ်သူကတော့ကြောက်လွန်းနေနောက်တစ်ယောက်ကတော့အားကိုပျော်လွန်းလာကြီးနေတယ်ဟောနောက်ဆုံးတစ်ယောက်ကတော့မနာလိုစိတ်တွေများမကျေနပ်ဘူးပေါ့နော်အဲ့တော့ရင်ဒီလိုမျိုးစိတ်ခံစားမှုတွေဟာသားတို့သမီးတို့မှာလည်းရှိကြမှာပဲနော်စိတ်ခံစားမှုဆိုတာလူတိုင်းမှာရှိတယ်နော်
စိတ်ခံစားမှုမရှိဘူးဆိုလို့ရှိရင်အဲ့ဒီလူကပုံမှန်မဟုတ်တော့ဘာခံစားချက်မှမရှိဘူးဆိုတဲ့ခါကျတော့နော်ဒါပေမဲ့လို့လေစိတ်ခံစားမှုတွေစိတ်လှုပ်ရှားခံစားမှုတွေလွန်ကဲလွန်အကျင့်ဘာတွေဖြစ်လာနိုင်လဲစိတ်ခံစားမှုတွေလွန်ကဲလွန်အကျင့်ကိုယ်ပတ်ဝန်းကျင်မှာရှိတဲ့သူတွေကိုစိတ်အနှောက်အယှက်တွေဖြစ်စေတာအဲဒီတော့စိတ်လှုပ်ရှားမှုလွန်ကဲလွန်အကျင့်ဘာတွေဖြစ်လာနိုင်လဲကြည့်ရအောင်နော်သူကဒီမှာတငယ်ချင်းလေးကအကြောင်းကပကြီးပြိုင်ပွဲမှာတငယ်ချင်းကဆုရသွားတယ်သူကမရဘူးအဲ့ခါကျတော့သူအရန်ကိုဝမ်းနဲ့ပန်းနဲ့လူအများစုမှာဟန်မဆောင်နိုင်တော့ဘူးငိုလိုက်တယ်နောက်ပြီးလို့ရှိရင်ဆုရတဲ့တငယ်ချင်းကိုလည်းစကားမပြောဘဲနေလိုက်တယ်အဲ့ခါကျတငယ်ချင်းအချင်းချင်းအကြံမှာသူအဲ့လိုလုပ်လိုက်တဲ့ခါကျဆုရတဲ့သူ့ရဲ့တငယ်ချင်းလေးကလွတ်လွတ်လပ်လပ်မပြောနိုင်တော့သူ့ကိုကြည့်ပြီးတော့စိတ်ညစ်သွားမှာပေါ့နော်အဲ့တော့ကိုကနေပြီးကိုယ့်ရဲ့စိတ်ခံစားချက်ကိုမထိမ့်မနဲ့အဲ့လိုမျိုးလုပ်လိုက်ခြင်းအပြင်ကိုယ့်ဘေးကလူကိုလေးပဲထိခိုက်သွားစေနိုင်တယ်နော်ဒီမှာလေးပဲအားကစားပြိုင်တဲ့အခါမှာတစ်ဖက်သင်းကနေပြီးတော့အနိုင်ရသွားလို့တဲ့နော်ဒီကလေးကစိတ်ဆိုးပြီးတော့ပစ္စည်းတွေကိုကင်ပေါက်လိုက်တယ်အဲ့တော့အားကစားဆိုတာရှင်ပြိုင်မှုကအဓိကပဲနော်အရှုံးအနိုင်ဆိုတာကတော့ရှိကြမှာပဲအဲ့လိုမျိုးအရှုံးအနိုင်ရှိတာကိုကိုကမခံစားနိုင်မင်းနဲ့ကိုယ့်ရဲ့စိတ်တိုတိုင်းကိုကပစ္စည်းတွေကိုဒီလိုမျိုးကင်ပေါက်ထားတယ်တနည်းအားဖြင့်ဒါစိတ်လှုပ်ရှားခံစားမှုလွန်ကဲတယ်ဆိုလို့ရှိရင်ကျန်တဲ့သူတွေကိုပါစိတ်အနှောက်အယှက်ဖြစ်စေနိုင်တယ်ဒီပုံလေးမှာဆိုရင်ဒီဘက်ကအမျိုးသမီးကပြုံးပြုံးရွှေရွှေနဲ့လှမ်းပြီးတော့နှုတ်ဆက်နေတယ်။ဒါပေမဲ့ဒီဘက်ကတယောက်ကတော့သူ့ကိုပြန်ပြီးနှုတ်ဆက်လား။နှုတ်ဆက်ဘူးနော်။ဘူးကြည့်ကြည့်နေတယ်။အဲ့ခါကျဒီအမျိုးသမီးကစိတ်ထဲမှာဘယ်လိုခံစားရမယ်လို့ထင်လဲ။ကလေးကိုစဉ်းစားကြည့်အောင်နော်။အဲ့တော့ကိုကနေပြီးတော့ရင်ရွှေရွှေလန်းလန်းနဲ့နှုတ်ဆက်တဲ့ချိန်မှာတစ်ဖက်လူကသူ့ဘာသူစိတ်ဆိုးနေတိုင်းကိုယ်ကိုပြန်ပြီးနှုတ်မဆက်တဲ့အခါကျတော့စိတ်ထဲမှာနေရထိုင်ရတာနှောက်ရှက်ဖြစ်သွားတာပေါ့နော်ဒါကြောင့်ကိုယ့်ရဲ့ခံစားမှုတွေကိုတဲ့စိတ်ထင်တိုင်းမပေါ်ပြတဲ့ဘူးပေါ့နော်တခါတည်းကလူတွေနဲ့ပေါင်းသင်းဆက်ဆံတဲ့အခါမှာကိုယ့်ရဲ့စိတ်ခံစားမှုတွေကိုတတ်နိုင်လို့ရှိရင်ထိန်းချုပ်နိုင်ရမယ်စိတ်ခံစားမှုလွန်ကဲတာတွေကိုရှင်းချနိုင်တဲ့နည်းလမ်းတွေလည်းရှိပါသေးတယ်အဲ့တော့ဘယ်လိုနည်းလမ်းတွေနဲ့ရှင်းချနိုင်မလဲကြည့်ရအောင်နော်ပထမဆုံးနည်းလမ်းကတော့ကိုယ်မှာတစ်ခုခုစိတ်ဆူလွန်အားကြီးတယ်ကြောက်လွန်အားကြီးတယ်စသဖြင့်ပေါ့နော်စိတ်ခံစားမှုတစ်ခုခုလွန်လာပြီဆိုလို့ရှိရင်တဲ့အရင်ဆုံးငြိမ်ငြိမ်လေးနေပြီးလိုက်ခဏလေးစိတ်ကိုအေးအေးလေးဖြောင်းလို့နေပြီးလိုက်နေနောက်နီလန်တစ်ခုကတော့အသက်ရှူလေးချိန်ငယ်လောက်တာပေါ့နော်အသက်ရှူရဲဆိုတာကခန္ဓာကိုယ်ရဲ့အောက်ဆီဂျင်ဓာတ်တွေရောက်ရှိသွားအောင်လုပ်တာပြန်ပြီးတော့ရှူထုတ်လိုက်တာကြတော့ခန္ဓာကိုယ်ရဲ့မလိုအပ်တဲ့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်တွေကိုပြန်ထုတ်လိုက်တာဒီလိုမျိုးရှူသွင်းရှူထုတ်ကလေးကိုမှန်မှန်လုပ်မယ်ဆိုလို့ရှိရင်သွေးကြောလေးတွေကနေတဆင်သွေးတွေကဥနှောက်ထဲမှာရှိတဲ့ဆဲလေးတွေရှိကိုရောက်ရှိသွားမယ်နော်အဲ့လိုရောက်ရှိသွားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဥနှောက်ကပို့ပြီးတော့ကြည်လင်လာမယ်နေရထိုင်ရတာပို့ပြီးတော့ကောင်းလာမယ်နောက်ထပ်နည်းလမ်းတွေကတော့တကယ်လို့ကြောက်လွန်သွားခြင်းရေတွေတောက်ချလိုက်တယ်ပေါ့နော်ရေတွေတောက်ချဒါစိတ်ဆိုးရင်လည်းရေတောက်လို့ရတယ်ရေတွေကိုတောက်ချလိုက်ခြင်းအပြင်ကိုယ့်ရဲ့စိတ်ကနည်းနည်းငြိမ်သွားမယ်နော်နောက်တခြင်းနှောက်ထောင်လို့ရတယ်အာယုံပြောင်းလိုက်တာစာဖတ်မယ်ကစားမယ်လမ်းလျှောက်မယ်အဲ့လိုမျိုးတွေလုပ်ခြင်းအပြင်လည်းကိုယ့်ရဲ့စိတ်ခံစားမှုလွန်ကဲနေတာတွေကိုရှင်းချနိုင်ပါတယ်တဲ့ကလေးတို့တငယ်ချင်းတွေနဲ့စိတ်ဆိုးဘူးကြလားတယောက်နဲ့တယောက်စာရင်နောင်ရင်တခါတည်းကျတော့မခံမရနိုင်ဖြစ်ပြီးတော့ရံဖြစ်တတ်ကြတယ်နော်အဲ့လိုမျိုးအရင်စိတ်ဆိုးလာပြီဆိုရင်ကိုယ်စိတ်ဆိုးတဲ့သူရဲ့အနာကနေပြီးတော့ရင်ထွက်လာလိုက်တာအကောင်းဆုံးပဲနောက်ပြီးလို့ရှိရင်တော့တခြားတငယ်ချင်းတယောက်ယောက်ကိုကိုကယဉ်ဖွင့်ပြီးတော့ရင်ပြောပြလိုက်အာသူနဲ့ငါနဲ့တော့ဒီလိုဖြစ်တယ်ဟေ့ဆိုအဲ့လိုပြောပြလိုက်ပြီးတဲ့အခါမှာကျတော့စိတ်ထဲမှာနည်းနည်းလေးပြေသွားတယ်နော်နောက်တစ်ခုရှိတာကသူကငါကတော့သူ့အကောင်းပြောတယ်သူကငါ့ကိုပြန်ပြီးអော်လိုက်တာပဲဆိုပြီးကိုကစိတ်ဆိုးခဲ့တယ်ဆိုပါဆိုသူ့ရဲ့စိတ်ခံစားချက်တစ်ဖက်လူရဲ့စိတ်ခံစားချက်ကိုလည်းကိုကထက်ပြီးတော့စဉ်းစားကြည့်မယ်။အော်သူအရန်အလုပ်ရှုပ်နေတယ်ဒါမှမဟုတ်သူဘာအကြောင်းနေလဲမစိတ်ရှုပ်နေလဲမသိဘူး။ငါ့ကိုអော်လိုက်တာအခက်မတင်ဖြစ်သွားပါလိမ့်မယ်ဆိုပြီးတော့တစ်ဖက်လူရဲ့စိတ်ခံစားချက်ကိုထည့်ပြီးတော့စဉ်းစားမယ်ဆိုရင်လည်းကိုယ့်ရဲ့စိတ်လှုပ်ရှားခံစားမှုတွေကရော့ကျသွားနိုင်နေတဲ့။ဒါစိတ်ခံစားမှုလို့ဆိုလွန်လွန်အားကြီးလို့ရှိရင်မကောင်းဘူးနော်။တအားလူသမီးတို့ပျော်လွန်အားကြီးပြီးဂျွန်းထိုးတယ်ဆိုပါဆို။ကျွန်းထိုးရင်းနဲ့မတော်တဆထိခိုက်မိသွားရဲဆိုလို့ရှိရင်ပျော်ရွာကနေပြီးတော့စိတ်မကောင်းဖြစ်ရမယ်เนาะဒါကြောင့်ကိုယ့်ရဲ့စိတ်ခံစားမှုတွေကိုတဲ့
တည်တည်ငြိမ်ငြိမ်နဲ့ထိမ့်သိမ့်နိုင်တာဟာကောင်းတယ်အထူးသဖြင့်တော့မကောင်းတဲ့စိတ်ခံစားမှုဖြစ်တဲ့ဒေါသကြီးလွားခြင်းတခြားသူတွေရဲ့အပေါ်မှာကိုတိလက်ရောက်တုံ့ပြန်မှုတွေလုပ်တတ်တယ်ရန်ဖြစ်တာမျိုးတွေဖြစ်တတ်တယ်အဲ့ဒီအခါမှာသူရောကိုရောဟာမကောင်းတဲ့အကျိုးဆက်တွေဖြစ်လာနိုင်တယ်ဒါကြောင့်စိတ်ခံစားမှုတွေမြင့်တက်လို့ရှိရင်ကိုယ့်ရဲ့ခံစားမှုတွေကိုအရင်ဆုံးရောကြအောင်လှုပ်ဆောင်တင်တယ်အရှိမပြောခဲ့သလိုပဲအသက်ရှူလေ့ကျင့်ခန်းလုပ်လိုက်ခြင်းအပြင်ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့သွေးလက်ပတ်မှုတွေမှန်သွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ကောင်းကလည်းကြီးလာမယ်အဲ့ဒီခါမှာအခုနစိတ်ဆိုးနေတုန်းမှတွေးတဲ့မကောင်းတဲ့အတွေးတွေဟာပြန်ပြီးတော့ထိမ့်နိုင်ပြီးတော့ရင်ကောင်းတဲ့အတွေးဘက်ကိုပြန်ပြီးတော့ရောက်လာနိုင်တယ်အဲဒီလိုမျိုးကောင်းတဲ့အတွေးရပြီဆိုလို့ရှိရင်တော့ငါဘာဆက်လုပ်တင်လဲဆိုတာကိုမှန်မှန်ကန်ကန်ဆုံးဖြတ်လာနိုင်ပြီစိတ်ဆိုးတယ်ဒေါသထွက်တယ်ဝမ်းနည်းတယ်ဆိုတော့စိတ်လှုပ်ရှားတယ်စိတ်လှုပ်ရှားမှုတွေကိုခံစားရတဲ့အချိန်မှာအဲ့ဒီစိတ်လှုပ်ရှားမှုအတိုင်းကိုကလှုပ်လိုက်တဲ့အပြုအမူတွေကြောင့်တဲ့ကိုအပါဝင်ကိုပတ်ဝန်းကျင်မှာရှိတဲ့တခြားသူတွေကိုပါစိတ်အနှောင့်အယှက်ဖြစ်စေနိုင်တယ်။ဒါကြောင့်ကလေးတို့တန်ဖိုးရှိတဲ့သူတူဖြစ်ဖို့အတွက်ဆိုလို့ရှိရင်မိမိရဲ့စိတ်လှုပ်ရှားခံစားမှုတွေကိုလျှော့ချနိုင်ရမယ်နော်။ဒါလို့သမီးတို့ရောစိတ်လှုပ်ရှားခံစားမှုတွေဖြစ်လာပြီဆိုလို့ရှိရင်အရင်ဆုံးဘာလုပ်ကြမလဲ။အရင်ဆုံးတော့အသက်ကိုဝါအောင်ရှူလိုက်မယ်ပေါ့နော်အသက်ဝဝရှူပြီးတော့စိတ်ကိုနည်းနည်းအေးဝါအောင်လို့ထားလိုက်ဒါမှမဟုတ်လို့ရှိရင်အနားမှာတငယ်ချင်းကြောက်ရွံ့ရောက်ရှိမယ်ဆိုလို့ရှိရင်လည်းတငယ်ချင်းကိုယဉ်ဖွင့်လိုက်မယ်ဒါမှမဟုတ်လို့ရှိရင်လည်းစိတ်အပြောင်းလဲဖြစ်သွားအောင်တခြားတနေရာမှာကစားလိုက်မယ်တချင်းနားထောင်လိုက်မယ်စသည်ဖြင့်ကိုယ့်ရဲ့စိတ်ခံစားလှုပ်ရှားမှုတွေကိုထိန်းချုပ်နိုင်တဲ့နည်းလမ်းတွေအများကြီးရှိတယ်လေ့ကျင့်ကြရအောင်နော်ကိုယ့်ရဲ့စိတ်ခံစားမှုတွေကိုထိန်းဖို့ဆိုတာဟာပြောသလောက်တော့မလွယ်လာဘူးเนาะသားတို့သမီးတို့ဝမ်းနဲ့ပြီးငိုနေတဲ့အချိန်မှာချက်ချင်းအငိုရက်ပြီးတော့ဝမ်းမနဲ့အောင်နေဖို့ဆိုတာဟာမလွယ်ဘူးเนาะဒါပေမဲ့လို့ကိုယ့်ရဲ့စိတ်ကိုထိန်းသိမ်းခြင်းဟာမှန်ကန်ကောင်းမွန်တဲ့တခြားသူတွေကိုမထိခိုက်နိုင်ဘူးဆိုတာကိုသိထားပြီးတဲ့နောက်မှာတော့ပြုလုပ်တင်နေဆိုတဲ့အပြုအမူတွေကိုတတိစီစီလှောက်ဆောင်နိုင်ဖို့ကြိုးစားရမယ်လေ့ကျင့်ရမယ်ဒီလိုမျိုးလေ့ကျင့်စူးစမ်းခြင်းဟာဆိုလို့ရှိရင်မိမိကိုယ်ကိုတန်ဖိုးထားတဲ့အလေးအကျင့်ပဲဖြစ်ပါတယ်။ဒါကြောင့်သားတို့သမီးတို့အားလုံးဟာတန်ဖိုးရှိတဲ့လူကလေးတွေဖြစ်အောင်စူးစမ်းနိုင်ရပါစေ။